အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုလေးကတော့ဆရာကြီးတော်ရာစီရေးသားတဲ့ဒီယုံပင်လင်းဆိုတဲ့ဟာသဝတ္ထုလေးပဲဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်စာချစ်သူတို့ကကျွန်တော်တို့ Channel လေးကို Like and Subscribe လုပ်ရတဲ့လုပ်ပေးကြဖို့နဲ့ VPN လေးကံကကြည့်ရှုပေးခြင်းဖြင့်အားဖြည့်ကူညီပေးကြဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဒီယုံပင်လင်းအမိမြန်မာနိုင်ငံတော်ဤတာကြီးတာကောင်းများဖြစ်ပြီးသောဖဆဆူရှယ်ဝင်းကြီးပေါင်းတို့စီမံအုပ်ချုပ်မင်းလုတ်တော်မူရာရှေ့ရခင်ကလူဦးရေ၄သိန်းကိုယခု9သိန်းကျော်၍ဝက်ဝက်ခွဲအောင်စီးကားတက်မြင့်လာပြီးသောရန်ကုန်ရွှေမြောင်တော်ကြီးတွင်ဒီမိုကရေစီမျိုးရွေးကောက်ပွဲကြီးပြီးဆုံးသည့်ဖေဖော်ဝါရီလ23ရက်နေ့ညသည်အရရရှိလူရွယ်လူလယ်ကာလသားတို့အချို့များကမ်းပေါက်ပြီးစေးရုံရောက်သည့်အချိန်မြူတူပြောပါအောင်ပွဲများကျင်းပကြလျာကျွန်တော်ကျမတို့ရရလာဝဗုဒ္ဓနံကွက်တမလဲဤနီးတူပင်ဝဝကွဲပါသည်စားလိုက်ကြတဲ့ဒံပေါက်တောက်လိုက်ကြတဲ့အရက်စီးလိုက်ကြတဲ့မော်တော်ကားအာမနာနဲ့ပေါမနာနဲ့ဒူရက်ကွက်ကဖဆမြူလောင်းရဲ့ကောင်းမှုဒင်းတို့သုံးနှစ်ကောင်းစားဖို့ရေးငါတို့သုံးရက်လောက်ပွားပေါက်တူတာလာကြဟေ့လူတို့ငင်းမနေနဲ့ငိုင်းမနေလေငါတို့သုံးနှစ်လုံးလုံးအခွန်ပေးနေရတာသူတို့စီကနည်းနည်းပါးပါးပြန်လာတာကိုရသမျှတုတ်လိုက်ကြဟဲ့လွေးလိုက်ကြဟဲ့မြူရွေးဝဲကိစ္စကဒီနေ့ညနောက်ဆုံးဟဲ့ဒါပီရှိနစ်ကအမက်ရွေးကောက်ပွဲပဲမျှော်ဖို့ရှိတော့တယ်ဟာကျွန်တော်ကျမတို့ရဲ့ရရလာဝဗုဒ္ဓဦးနံကွက်တဲ့တားလို့မှဗုဒ္ဓဦးနံသားပြီးပြီးလူဝါဝါကြရင်ရသမျှခွာစားရရဲ့အလွန်ပင်ပျော်ကြပါကြဘိုက်ကားကြပါသည်တယောက်မျက်နှာတယောက်ကြည့်ပီတီတရွှန်းရွှန်းချောင်းနှပန်းဖြင့်တောက်ရင်ဖြစ်နေကြပါသည်ဒီလိုကောင်းစားနေကြတော့ရင်းလူသူတွေတွင်ခါတိုင်းပွဲများနဲ့နှွင့်နေကြတင်းစီလိုက်တယောက်ပျောက်ချင်းမလားပျောက်နေတဲ့ဖြစ်သူ့အကြောင်းစကားဆက်မိကြရကို့လူတယောက်တော့တတိယလားကွာဒီနေ့ဘာလို့မပါတယ်မသိဘူးအိုးခင်ဗျမသိဘူးလား तू မအားဘူးလေဗျာနေတိုင်းအလုပ်သွင်းနေရတယ်အမေ तू အားမြအလုပ်လုပ်နေရသလားကွာဘယ်မှာလဲပူတူတူဘန်ဒူလာမှာအက်ဒီတာလေဗျာဟာတင်းစီလိုက်ကအက်ဒီတာစာရေးဆရာမလင်းပဲဗျအဒီတာတော့ဖြစ်မှာပေါ့ဘာဆိုင်လဲကွမေယာစာရေးဆရာမဖြစ်တာနဲ့သူမိမဇေဝီမြိုင်ကအဲ့ဒီပူတူတူဘန်ဒူလာထုတ်တဲ့ဥဘဲတောင်တို့လေမြားနဲ့အင်မတန်ခင်နာဟိုးဗျဟာခင်နာနဲ့မဖြစ်နိုင်ဘူးကွအဒီတာဆိုတာမြူလူကြီးလိုစွဲတင်နိုင်ဖြစ်တာမဟုတ်ဘူးအဒီတာရည်ကျင်ရှိမှဖြစ်တာဤတွင်အကြမ်းမြင်နေပြည်သူတူတူကခင်ဗျားပြောတာမှန်ပါတယ်ဥဘဲတောင်ကလည်းအင်မတန်လူကြီးတာပဲတူတူကလောင်နာမည်လေးဘူးပေါင်းဆိုတဲ့ကြီးမောင်ကြီးတောင်မခံဘူးတင်းဆွေလိုက်ခန့်လိုက်ရတဲ့အကြောင်းကတော့အစချပြီရခင်ကဖော်ပြခဲ့သည့်ဒီယုံမြင့်လို့စကြောင်းကိုပြန်ပြောင်းပြောပြလျာလူအသုံးကြပါပဲလျက်ကြံကြံပန်ပန်စွန့်သွားပုံကိုရေမောချပြီးနောက်ပထမဦးဆုံးတင်းဆွေလိုက်ကြောင်းစသူပါပင်အင်းဒီလိုဆိုဥပဲတောင်ကမလွဲတာလို့အကျက်ရပြီးခန့်ရတာဆိုတော့ကို့လူအက်ဒီတာနေရာမှာသုံးကြရင်ဖြစ်မကြမီဖြုတ်ပြမှာပဲထင်ပါရဲ့ဗျာအောင်မတင်းဆွေလိုင်းကြောင်းပြောသူဟာပင်ရှုံးပါတော့မျက်နှာနဲ့မဖြုတ်ပြတဲ့ပြင်တင်းဆွေလိုင်းမှာအစကလက150ကျက်အခုဘိုးအောင်တကူနဲ့နှက်စားတို့ပြီး300ကျက်ဖြစ်နေလို့ကြီးသေးဗျာအလိုဘာကြောင့်လုံးဗျာတင်းဆွေလိုင်းကအဲ့ဒီနေရာမှာအင်မတန်တော်တို့လားဗျာဘယ်ဟုတ်ရမှာတော့အဲ့ဒီရုံကြောင်ပဲဗျာအစကြည့်ပြီးအောက်ပါစကြောင်ကိုဆက်လေသည်ပူတူတူဘန်ဒူလာကကလီစာဆောင်ကိုထုတ်ဝေသူဦးဘဲတောင်သည်သူ့လုတ်တွင်တွဲဖက်အဒီတာတင်းဆွေလိုင်းကိုမလွဲတာမရှောင်တာအချင်းကျက်တွေ့၍မခန့်ကျင်မဲနဲ့ခလန့်ရသောကြောင့်စိတ်အလိုညစ်သည်စိတ်အလိုညစ်တော့ရင်ပူသည်ရင်ပူတော့အိုက်ဆက်ဆက်နေသည်အိုက်ဆက်ဆက်နေတော့အေးတက်လိုချင်သည်ဒီတော့ရည်ခဲကိုဝယ်ဆရာအေးဟုတ်ပါဘူးဒီလိုဆိုဘယ်ဝိတ္ထုကြောင့်ဖြစ်တော်မှာတော့ဒီတော့လူပြည်တွင်ချွေးမထက်ဘူးဆိုတော့ရှမ်းပြည်တောင်ကြီးမြို့သို့ရောက်သွားရာစောပါသွေးသောအဆက်တွေရုပ်ရည်ချောမောလှပါသည့်စောမောများမိသောစာရေးဆရာမပေါ်စနာကိုတွေ့လေသည်စောမောများမှာယခုစာဖက်သူတို့မတိကြသည့်အတိုင်းအဘယ်မှာစာပေနေပေတွင်နာမည်ကြိုသေးလိုတော့သို့သောကလီမ၏လက်ရာအစနာနှင့်သူ့ရုပ်စင်းတဲ့ံကြည့်ရခြင်းအဖြစ်တက်တက်လုံးကပပလီရှာလှုပ်၍စားလာခဲ့သောဥပဒေတော်၏အမည်တွင်ဟင်ဒီကောင်မလေးရေးတဲ့စာရီသူ့တက်ပုံပို့အမျိုးမျိုးနဲ့ငါကလီစာဆောင်နဲ့ထိလိုက်ရရင်ဖြစ်ကလေးမီတွေစိတ်ပြည့်နေတဲ့ကလေးဖီတွေသူ့ရုပ်ကြတာနဲ့ငါစာတော်တော့အဟိနုပြီးသူ့တဲ့ပုံကိုငါစာအောင်မြင်တဲ့ပုံလောက်လိုက်ရရင်ရော
အခုနဲ့လူလည်ရင်စားပြီးကောင်းမှုတဲ့အမျိုးသမီးတက်မလာလာနဲ့စားပေါက်ထွေးနိုင်တာပေါ့အေးသူ့ကလေးရွှေညံတော်စရုပ်တာနဲ့ဥပွဲတော်ဒီဤရှမ်းမငယ်ကလေးအားလူကြီးတမဲနဲ့တူတတိတလီတစားချော်မော်မိဖွဲကသူ့စားတော်တို့စားမှုများရေးပို့ရန်အမျိုးသမီးကလောင်ရှင်ဆိုရင်ပို့ကူမင်းမစပိုခင်တက်၍ဓက်ပုံလာလာဖတ်ရှင်ကြကြပါပူရေပီရန်ရန်ကုန်မြပြည်တော်သားကြီးဖြစ်နေတာတစ်ခါတစ်ခါလာရောက်လဲပတ်ပါရောက်ခဲ့တော့မိမိတိုက်တို့တည်းလာခဲ့၍မိမိအိမ်မှာတိတ်ခွာရန်စသည်ဖြင့်ရှမ်းမာကလေးထပ်ကုန်ပြီးရှမ်းအိုးစီကမကတဲ့ဝမ်းသာအောင်ပြောဆိုမှကြားခဲ့လေ၏စောမုံမြအဖို့မှလည်းဥပဲတော်သည်ဗမာပြည်စာပေနယ်မှပထမဦးဆုံးလူကိုယ်တိုင်တွေ့ဖူးသောမိတ်ဆွေဖြစ်လေ၍ရင်းသူမှကြားခဲ့ပြီးနောက်မကြာမီရန်ကုန်သို့ရောက်သည့်တွင်ကိုရောမြကြီးမှကြားခဲ့သည့်တိုင်ပင်အထုပ်ပိုးနေတကားပူတူတူဗန်ဒူလာတိုက်တို့ရောက်ဓာတ်ရိုက်လာခဲ့လေရယောရှမ်းမာညီတန်အကြောင်းအရာများကိုယ်ယုတ်ကရဖြစ်ချင်တော့ဤအချိန်မှာဥပဲတော်မရှိဘုံမတိဘာမတိကျွန်တော်ကျမတို့ဇက်လိုက်ကြီးတင်းဆွေလိုက်သည်သူတို့တိုက်ရှိချွတ်ကရကောင်းကလေးဟာသူ့အရီတာခန်းထဲဝင်လာပြီးရှမ်းပြည်မှာကလောင်ရှင်မတ်ဆုံးမွန်များကအရီတာကြီးကိုတွေ့ကျင်လို့ပါတယ်ဟုတ်လာပြောတော့ကောင်းရင်းခိုက်မှာတင်းဆွေလိုက်သည်ခင်းရှုပ်ပွေ၍ကလေးတို့ဖြစ်ပုံကင်မွန်းချုံဟုသောစာမူကိုဖတ်နေရင်မို့စိတ်တူတူခေါင်းရှူရှူဖြစ်နေ၍အရီတာမှန်ခက်ထန်တန်နဲ့ဘယ်ရှမ်းပြည်ကဆုံးမွန်များလဲသောမလာတည်တာကြားလာပြီအနွေထာလက်ထက်ကပဲတော်တော်ကြိုတင်ချိန်ဆိုထားခြင်းမရှိမတွေ့နိုင်ဘူးဆိုတာမသိဘူးလားလို့မေးလိုက်စမ်းနှုတ်ပြီးအကြောင်းကိစ္စရှိရင်စာရက်လက်ဝဲဘက်ကလက်နှလုံးချံပြီးစာမျက်နှာတစ်ဖက်သာရေးလို့ပြောလိုက်သီလားตาရည်ဘုံမတိပံမတိကြာတော့ချုပ်ကရကလေးကပြန်ထွက်လာပြီကလားပြီပြီတာဝန်သည့်မိမိစရာမှားလိုက်တဲ့တိုင်ခရီးစီတွင်းကြပြောပြတော့ကသောမများသည်ရုတ်တရက်ရှမ်းသွေးရှမ်းမန်တက်ကြွလာလျက်ဟင်းကာလာနာကြီးတေးချင်းစိုးကြီးကြီးကျယ်လိုက်တာဟိုတုန်းကတော့ငါရင်ကပင်စိမ့်တီးတောင်းနဲ့ဝတ်သက်ချင်းတော့ရှမ်းပေဖို့ကိုကောင်းလာကြီးရဲ့လို့တောက်ပင်းထဲ့သွားပြီးအခုဗမာပြည်ရောက်လို့ဗမာဘာဝါတာဗမာမြရာသွေးဆက်ဆက်ကဘယ်တော့မှမကောင်းပါလားစောမွန်လာတော့ငါဆိုရင်စုံမလို့ကုန်းကွက်ကရှောက်ထားပြီးကြောက်ကဘာတွေကန်းချတယ်ဟင်ငါမြကောဟွဒင်းတို့ဟုတ်စိတ်ထဲမှာဗမာလူတော့ရှမ်းလူချို့ရေယူပြီးသူစည်းရဲ့တော့တက်စီပေါ်တက်ကကွန်ကျန်ဘူတာကြီးကမြေထောက်ရတဲ့တို့မောင်းခဲ့လေ၏။ဤနေရာဆ၍စာဖတ်သူတို့တတိပြုပါ။စောမုံများကိုရှမ်းပြည်ကရှမ်းမာကလေးမှုဥတူတူအတတာကလေးနေလိုက်ပြီလို့အထင်မသေးကြပါနဲ့။စောဘွားຫນွေတိရလား။သူ့အန်ကယ်နဲ့နောက်နိုင်ငံတွေရောက်ပြီးဟိုတယ်ရီတဲကဘိုးဆန်းဆန်းနေတဲ့သည်။ငွေရေးကြီးအရာမှလည်းဝါလာ။ယခုတဲကိုရအောင်သွားလာမှကြည့်လေ။ရန်ကုန်မြို့မှာနောက်ဆုံးပေါ်မြေထောက်ဟိုတယ်ကိုပိုင်ရှင်ကတရုတ်မန်နေဂျာလုတ်သူကမျက်နှာဖြူကဗျာဈေးကလည်းများပါပြီအစားအသောက်ဘာမှမပေါင်းနေုံတက်တပင်းတနည်းကိုတယောက်တည်းအတွက်အခန်းက30ကျပ်အခွန်3ချက်နဲ့33ကျပ်နှစ်ယောက်အတွက်အခန်းက44ကျပ်အထူးခန်း55ကျပ်ဤစီနှုံးများကိုမန်နေဂျာကပြော့ပြတော့ကစုံမြသည်မိသိုးမှထူချမ်းဟန်မရှိပဲကျမအနေဆုံးတော့တပတ်တော်နေမှာပါဟုအင်္ဂလိပ်လိုပြောပြီးဝေးစက်ကူရာတန်3ရက်ကိုတယောက်ခန်း9ရက်အတွက်231ကျပ်ပြန်အင်္ဂလန်လို့လက်ပွေအိတ်ထဲမှာထုတ်လိုက်လေဤဤဝင်များကိုလက်ခံရန်မန်နေဂျာနှင့်မျက်နှာချင်းဆိုင်ပွဲမှာပိုင်ရှင်တယောက်ကတုံးတုံးလုံး secret ကိုလက်ကျညာရင်ကြည့်နေလေသည်မန်နေဂျာသည်အခန်းစင်းစာကိုယူ၍လှမ်းလိုက်ပြီဘဲတော့ကစနေမှာလဲအခုချက်ချင်းပဲကျမပစ္စည်းတွေအပြင်ဘက်မှာကားပေါ်ချန်ခဲ့ပါတယ်တယ်ဖို့ကူလီလေးလိုချင်ပါတယ်မန်နေဂျာသည်ရပါသေးမယ်ခဏဆောင်ပါဟုပြောပြီးသူ့သဝဲပေါ်ကတယ်လီဖုန်းကိုကောက်ကင်လိုက်ကဟယ်လို Mrs. B ခန္ဓာမှာငါအားနေရမို့လားအခုပြင်လိုက်ပါနှုတ်ပြီးပစ္စည်းတွေကိုဝိုင်းတယောက်လေးအောက်လွတ်လိုက်ပါနောက်မကြမီတွင်စောမုံများသည်မီယတာဟိုတယ်အပေါ်တဲ့အခန်းနံပါတ်5တွင်သူ့ပစ္စည်းတွေနဲ့နေသားကြရှိသွားလေသည်အခန်းအနေထားနှင့်ပစ္စည်းပစ္စည်းတွေကြီးကအနောက်နိုင်ငံဟိုတယ်တွေနဲ့စာ၍အကျဉ်းနဲ့ကြီးကျင်းနေလျက်အင်းတနည်း33ချက်တော့တန်ပါပြီလေဟိုတင်ချင်းစိုးကြီးအိမ်မတရတာငါကံကောင်းကြီးလိုပဲဟုတ်ဗမာဘာသာတက်တက်ကြီးရေရွတ်လိုက်လေဤဤမှနှစ်ရက်မြောက်နေ့တွင်တင်းဆွေလိုက်သည်အင်္ဂလိပ်စာရေးဆရာမဘက်တီမက်ဂရိုနယ်ဤ The Ad and Angle ကျမနှင့်ကျေဝုတုကဲ့သို့မြန်မာကလောင်ရှင်ခါနွတ်တင်ရေးခရင်ညင်သည်နှင့်ကျမဝတ္ထုကိုဖိတ်ပါဝင်စားသောဖတ်နေသည်သူ့ခန်းထဲသို့ဥပဲတော်ရေးကြီးတို့ပြနှင့်ဝင်လာပြီဒီမှာဒီမှာရှမ်းပြည်ကကလောင်ရှင်စောမုံများရောက်နေတယ်ကြားတယ်ဒီမှာမလာဘူးလားတင်းဆွေလိုက်ကစာဖတ်နေရမှာစိတ်မပါတပါနဲ့လာတော့ပဲကျုပ်ပြော့လွတ်လိုက်တယ်ဘာဘာဘာဘလို့ပြောလိုက်တယ်ထိုးစံအတိုင်းပေါ်ဗျာကျုပ်တို့အရီတာဆိုတော့အလုတ်သိမ့်များတယ်က
ချူတင်ချိတ်ဆိုတာချင်းမရှိမတွေ့နိုင်ဘူးကိစ္စရှိရင်စားရဲ့လဝဲပဲလက်နှလုံးချံပြီးတူတူနဲ့လူရင်ကိုစားမျက်နှာတစ်ဖက်သားရေးခဲ့လို့ဥပဲတော်မျိုးလုံးပြူပါဒီတိုင်းပဲပြောလိုက်တယ်တင်းဆွေးလိုက်သည်သူ့စေးပေါ်လိုက်တော့ကိုမရှိမရှိကောက်ရင်ဖွာကြည့်ပြီမယုံချွတ်ကြရလိခေါ်မေးကြည့်ဗျာဒီတိုင်းမှာတလုံးမလွယ်ဘူးဤတွင်ဥပဲတော်ဒေါတဘုံထားလိုက်ဒီမှာအကြီးကျယ်ပဲဟုဆို၏တင်းဆွေးလိုက်ကကျွန်တော်မှဒီလိုမှမသိတာပဲဟုပြောရမဲရမတီးဘူးဆိုုံလေးနဲ့ပြီးရတော့မှလားကျုံလည်းနဲ့ရေးခဲ့တာကိုချိနဲ့ဖြစ်ဖြစ်တာပဲဟမ်ကိုစီပထမဦးဆုံးရောက်လာရတာနဲ့လက်လွတ်ခံလိုက်ရတယ်အခုဆိုဒီပြင်းမဂဇင်းတိုက်တွေကဒီကောင်မကလေးကိုဝိုင်းဝိုင်းလေးနေရောပေါ့တူကွာတာတို့လှမတီးတို့ဆိုရာတွေကဓာမျိုးအင်မတန်လင်းတာဟိုမိမတိုက်အုပ်ဦးစီးထုတ်တဲ့အီးပေါက်မဂဇင်းကတော့နေမှာမဟုတ်ဘူးအခုခေတ်မှာဒီလိုအလားအလာရှိတဲ့ကလောင်ဆိုရင်တိတ်ပြီးနာမည်မကြီးခင်ကလက်စုပ်လက်ကင်ပြီးမှတော်ခါရဲ့နောက်နာမည်ကြီးမှဆိုရင်ကျုပ်တို့တိုက်မွဲကလေးတွေကကပ်ဖို့ခရင်ကရောတင်ဆွေလိုင်ကမျက်နှာငယ်ကလေးနဲ့နားထောင်နေရမှဒါတော့လည်းမဖြစ်ပါနဲ့ဦးဗျာသူ့ကလောင်စုံမဲမစုံမှုဆိုတာသိကြတာမဟုတ်သေးပါဘူးဟာမစုံတော့ကန်ထုတ်လိုက်အောင်ဘောကွာဒါအင်မတန်လွယ်တာပဲပထမကိုးဆောင်နဲ့ဝင်းမျိုးကအရေးကြီးတာဒါဖြင့်ကျွန်တော်ကြိုးစားပါအောင်မယ်လေသို့တော့ဦးဘဲတောင်ကလက်မခံတော့ပဲအိုးမင်းနဲ့ဒီလုံးနဲ့မဖြစ်ပါဘူးဒီနေ့အင်းလေးလာ15ရက်ထုံးစံတိုင်းနှစ်ပတ်ကြူပြီးဝန်းနေပေးလိုက်ပါတယ်ဆိုပြီးဦးဘဲတောင်စောင်းကြီးအောင်ကြီးနဲ့ထွက်သွားလေသည်ဦးဘဲတော်စကားသည်တင်ဆွေလိုက်နားရဲ၌ပြစ်တင်ခဲ့၍ကြံခဲ့လျာထုံးစံအတိုင်းနှစ်ပတ်ကြိုပြီးဝန်းနေပြလိုက်ပါれဆိုသည့်စကားအသေးပဲကိုစဉ်းစားလိုက်လျာအခုလကောလင်းသူ့ဟာအလုံးမှဖြုတ်ပြတော်မူဖြစ်ကြောင်းရိတ်စားမိလေ၏ထို့ကြောင့်သူစိတ်ညစ်လေသည်လခကလေးကတော့သိမမြပါဘူး150ချက်ထဲပါသို့သောသူမရခိုင်းတဲ့အလုပ်ပြောတော့မရစုမှကြောက်ရသည်သို့နှင့်သူသည်ညနေတွင်အလုတ်တိုက်မှခေါင်းငိတ်ဆိုင်နှင့်ပြန်ကြရလမ်းတွင်သူမိမရင်းနေကြပူတူကွာတာတိုက်ကမန်နေဂျာကိုကြောမြကိုတွားဖြည့်ကြီးနဲ့တွေ့ရလျာဆရာကြီးဘယ်ဟာပြန်လာတာလဲကိုကြောမြကသူ့ထုံးတန်တိုင်းတဟဲဟဲတော့ဖြစ်ပြီးဟိုရှမ်းပြည်ကကလောင်ရှင်မစောမုံမြစီရလေဗျာအခုသူဒီရောက်နေတာခမောက်တက်ကမတီးသေးဘူးလားတင်းဆွေလိုက်သည်မျက်ခုံးချလိုက်ပြီးအင်းတည်တယ်ခုသူကဘယ်မှလဲလဲဗျမီးရထားဟိုတယ်မှာအကြဆရာကြီးအောင်းမအားလားရှမ်းမပါလားရှမ်းမရေးလို့အထင်မသေးနဲ့ဆရာကြီးစော်ဘွားຫນွယ်ပစံကလည်း boss ရုပ်ကလည်းတိတ်လာတာပဲဟဲဟဲကိုလူကြီးမယုံဘူးထင်တယ်ဟဲဟဲစာမူလေးရလူလေးရောင်တစ်ချက်ကုန်နှစ်ချက်ပြတ်ကျင်းမှာပဲဟဲဟဲဟဲကဲသွားမယ်သွားမယ်ကိုကျော်မြတ်သည်သူ့မိတ်ဆွေများကိုရိုးရိုးနဲ့ရှင်းရှင်းပြောတတ်သူဖြစ်သည်ထို့ပြင်တင်းဆွေလိုက်မှအိမ်တော်တဲ့ဖြစ်၍သူနှင့်ဂေါ်ပြန်ပိုက်မဖြစ်တန်ရအကူညီသာရလိမ့်မည်ဟုအောင်းမီခင်မိ၏သို့သောဤကိစ္စကကိုကျော်မြတ်တက်တက်စီအောင်လဲလေသည်အကြောင်းမှာတင်းဆွေလိုင်းသည်ကိုကျော်မြတ်၏အကြံကိုကြားရမှသူလည်းဤကဲ့သို့ပြုမှုရပါတော့လူဘိုးတော့နောက်မှမြူနိုင်ထားပါတော့စာမှုများကိုရရှိလေလျင်ဥပဲတော်ဤဆန္ဒပြုတ်ဝလေ၍မိမိအလုတ်သက်ဆက်ရခြင်းမိသည်ထို့ကြောင့်စောမှုများကိုကိုရန်ဆုံးဖြတ်ချက်ချလိုက်လေ၏ကဲဘလို့ကစကောအမိနီဤမှာဘက်၌တင်းဆွေလိုင်းသည်ပွဲတွဲမှုသို့ဖြစ်၍လူပြိုကြီးကိုကျော်မြတ်ထက်ရည်ရင်သားနေလေသည်သူထားတော့မိမပြီးစိုက်ဆီယာမှာဖြစ်နေလေရကစိုက်ဆီယာမှာဆိုရင်ဘလူအမြောက်ကြိုက်တီကိုသူ့ဇင်ဝေးမြိုင်ဂေါ်စင်ကလေးကသူ့ဤဂေါ်နီးပြဆရာစီကတက်တီခဲ့သည်စိုက်ဆီယာမှာကိုကိုရတီမှာအကျော်မသိလင်သာဩနိုင်ငံကျော်စိုက်ဆီယာမှာကြီးကိုရတာလွယ်မှာမဟုတ်ပါဘူးဟုအောင်မရသည်သိလင်မူကပေကြီးလိုအခွန်နွားစွားစီတက်ပင်လွယ်သေးသည်အတော့ဟူမူမိတ်ဆွေသည်စိုက်ဆီယာမှာတယောက်ကိုဂေါ်ရော့မီဆိုပါအံတင်ကြိုင်နေတတ်သည်ဖြစ်စေမနစ်တတ်သည်ဖြစ်စေသူရေးသောစာရီကိုဖတ်ပါအချို့ကိုအာကုံဆောင်ပါဤသို့စူးစမ်းပြီးသည့်နောက်တွားရောက်၏မိဘွဲ့လူချင်းတွေ့ရပြီဆိုရင်သူရေးသောစာရီအမိနာမတွေဖော်ဟာဘယ်နေရာမှာဘဲတို့ဟု၎င်းကောင်းကောင်းမကောင်းကောင်းနင်းခံပြီးချင်းမွန်တင်ပင်ပန်းကြီးစွာလွတ်ကျက်ထားသည်များကိုရွတ်ဖက်တွေ့သည်ပြခဏခဏသူစီကစာတပုတ်ထွက်တိုင်းတွားတွေ့စာနယ်လန့်ပြီးချင်းမွန်အဲ့ဒီနီစိတ်ချရတယ်ဆရာမယုံမရှိနဲ့ကိုရွေတော့မဟုတ်ပါဘူးကျွန်တော်တငယ်ချင်းမတချို့လင်းရကြလားအဲ့ဒီစင်ပေါက်မိသွားကြတာပေါ့အဲအမျိုးသမီးများကစိုင်းဆရာတို့ကြီးခေါ်ချင်နေဆိုရင်လဲအဲ့ဒီစင်လုံးပဲတော့ကျုပ်အာမခံနေဗျာတကယ်လို့ကျုပ်ပြောတာမမှန်ဘူးဆိုရင်ဟိုဗီဒီဆရာလို့ပေါ့ဟဲဟဲတင်းဆွေးလိုက်သည့်ဤဖော်မြူလာကိုသုံးတော့အန်ဟုထိုးနေညမှာစား၍သူ့ရဲ့ရှိသူမိမကြီးစံနေသေးနေလန်းကစောမုံများကြီးလက်ရာတွေရှာပြီးဖက်လေသည်သုံးရက်မြတာညပြန်ဆောင်ပွဲကိုထိုင်ရတော့မီမက်ထရစ်ကြောင်းသားကလေးကိုကြိုးစားလိုက်ရသည်သူဤကိုရေးကိုရာကိစ္စမှာအတော်ပင်အတောင်လက်ဆုံးသွားလေ၏
ဤချိန်တွင်သူမိမဇီဝမြိုင်မရှိနေတို့ကီးရရှိထွက်နေခဲ့ဖြစ်၏လုံလုံလုံးတီလောက်စာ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 တီစာပတိတီးတီစောင်းအိုအိုတီအိုမင်းမင်းတီဘရင်ရင်တီတောင်ရို့တို့တူမျိုးဟေးလာမောင်တို့ဝါတင်းဆွေလိုက်သည့်စုံမုံများအားမီယတာဟိုတယ်၌တွားတွေ့မိဘကသူစီစီပူပူတတ်ထားသောစုံမုံများ၏စာတို့ပိသားတွေချီးမွမ်းနေရမှအထက်ပါတောင်ရို့တညက်ကိုရွတ်ပြပြီအဲ့ဒါဆီယမကြီးတဲ့တောင်ရိုးတို့ဘာသာဟာဟာဟာဝတ္ထုတွေကကျွန်တော်လွတ်ကျက်ထားတာ။အိုးကျွန်တော်ပြင်ဆီယမကြီးတာတွေလက်မလို့တန်ဖတ်တာပဲ။အကုန်သဘောကျတာပဲ။စုံမုံများမှာရှန့်လဲဖြစ်ပြန်။လက်အေလဲ။အေးဟုတ်ပါဘူး။ကလောင်ရှင်မပေါက်စာလဲဖြစ်ပြန်။ဒီလိုမချိမဆန့်ချီးမွမ်းခံရလဲပထမဆုံးချိန်ဖြစ်ပြန်တော့ခမရကလေးမှမနေတဲ့မထိုင်တဲ့ပြောင်းပီတိသုံးနှစ်သက်ဖျားရှာလိမ့်။ရင်းမအတူချုပ်ဖော်ပြတော့ကရန်ကုန်ရောက်မှစုံမုံများတွေ့ရသောမိတ်ဆွေများတွင်တင်းဆွေလိုက်သည်အရင်ဤဆုံးဖြစ်သွားလေ၏အမတ်တရတပ်ပုံလဲလေကြသည်ရန်ကုန်မြို့တွင်ဟိုဒီဒီလဲလင်းတင်းဆွေလိုက်ကလိုက်ပေါ်ရသည်တင်းဆွေလိုက်သည်မိမိကိုမိမိပူတူတူဘန်ဒူလာတိုက်ကဖြစ်ကြောင်းမပြောသေးခြင်းစောမောင်များစာရီအင်မတန်ချိုက်လာသောစာဖတ်ပရိသတ်ဖြစ်နေတာနေ၏ရင်းချင်နေရောက်ခဲ့မှတကူသောတနည်းနည်းနေတွင်စောမောင်များကလာမိအင်္ဂါနေ့မှစာပီနေပဲကရင်းနေသောမိတ်ဆွေတွေဖိပြီဟိုတယ်ရှိသူခန်းနေ၌နေနေတာတီးပါတီးပြီးမိဟုတင်းဆွေလိုင်းကိုအထူးဧည့်သည်ဖြစ်နေဖြစ်၏ဤပွဲမှာတင်းဆွေလိုင်းသည်အစောဆုံးလာ၍နောက်ဆုံးမှပြန်ရမည်ပုဂ္ဂိုလ်ဖြစ်၏သူသည်အတော်ပင်ကြည်နူးဝမ်းသာမိလေ၏သို့သောသူကြောကိုနောက်မှဓာတ်နေထိုးရန်မမျော်လင့်သောအရာတို့ကမမြင်ကိုရာအတွင်းအစီစဉ်နှင့်ဖြစ်နေသည်ကိုသူသတိမပြုမိရှာခြင်းအကြောင်းမှနောက်တည့်ရက်တင်းလာနေတွင်သူမိမစီမှပြန်လာပြီဒီနေ့ညနေ6နာရီပူတာကြီးလာကြွားဆိုသောတန်ကျိုးသာရောက်လာ၍အချိန်မီသွားရလေ၏ယထာမြတ်ပြီးပင်သူမိမခေါင်းတွဲထွက်လာသောသူမိမခေါင်းထွက်လာသောတွေကိုအပြေးကလေးလိုက်ကသူတို့လေမြထုံစံတိုင်း Hello darling Hello Luffy Hello honey Hello city စသဖြင့်အင်္ဂလိပ်လိုသကားလုံးတွေတည်တမြတ်ရွတ်ဆိုပြီးယထာရက်တွင်ယထာပေါ်တက်၍မယနာကလျက်နီကောင်းရင်လားမြိုင်နီကောင်းတယ်မောင်မောင်ကောကောင်းပါလေမြိုင်မောင်ဖြစ်မြိုင်တော်တော်နဲ့ပြန်မလာသေးဘူးအောင်းမိနေတာဇင်ဝင်မြိုင်မျက်နှာတွင်ရုတ်တရက်ပြောင်းလဲခြင်းဖြစ်ကအိုးမောင်တည်ဆွေလိုက်လဲမျက်လုံးပြွေးဘာလဲလက်မောင်မောင်မိတယ်ပေါ့လေဘာလဲချစ်မောင်မမိပါဘူးနက်ပြန်ကမြိုင်နဲ့မောင်လက်တက်တက်နေလေဤတည်ဆွေလိုက်ဤဝမ်းထဲမှာအော်မီသွားလေသည်အเจ้าမှာသူတို့လင်မြတ်တွင်တနေ့လင်တစ်ခါဤရက်မှာအရေးကြီးလာသည်ဇဝေမြိုင်မှာဗမာမှပင်ဖြစ်နေကအင်္ဂလိပ်စာရီဖတ်၍အနောက်တလွေတွေသဘောကျကဝတ်ဒေးအနီဗာစီကောသူတို့ဤနှစ်လေမင်္ဂလာဆောင်နေ့ကိုရေးကြီးခွင့်ကျယ်လှုပ်ထားသည်1949ခုဇန်နဝါရီလ25ရက်နေ့သည်သူတို့ရုံသွား၏လက်ထပ်တော်နေ့ဖြစ်သည်သူတို့လက်ထပ်ပြီးရုံမှပြန်တွင်ဘုံဘီဟိုတယ်သို့သူတို့ဖြစ်သစ္စလင်မြန်းနှောင်းနှစ်လေစာစားကြသည်ရင်းကိုတည်ဆွေလိုက်သည်သူမိမပြောမှအလန်တကြားတရိယာသည်ဖြစ်လျက်မရမသိအောင်အင်ရီမနေကြီးဆရာကโอ้เมียเยดีนี่တော့မောင်ဘယ်မိမာလဲနေ့စဉ်ပြက်ကရင်ကြည့်နေရပဲဒါနဲ့မြိုင်တော်တော်နဲ့ပြန်မလာသေးဘူးအောင်းမိနေရဆိုโอ้ဒါကမောင်တို့ wedding anniversary ဇန်နဝါရီလ25ရက်နေ့ကနေ့ပြန်ကားဆိုတာမသိလို့ပဲဇေဝင်မြိုင်တိမျက်ခုံးချီကနှုတ်နေ့စဉ်ပြက်ကရင်ကြည့်နေရဆိုမောင်ကြည့်တာကဇန်နဝါရီလ25ရက်နေ့သာကြည့်တာမြိုင်ရဲ့တိပိယံတွေကြည့်တာမဟုတ်ဘူးဇေဝင်မြိုင်သည်သူ့လင်ပေါင်းလင်းကြောကိုဆွဲလိမ့်ပြီးပြူပြီးမှလူရောတယ်ဆိုတော့ရုတ်တရက်တတိယ၍လက်ပြန်ယူလိုက်ပြီဟိသူတက်တယ်မြိုင်ကတော့အဲ့ဒီရက်တက်ပြီးတမင်တက်တက်ပြန်ခဲ့ရတာမောင်ကလည်းမျောနေရပါမြိုင်ရဲ့သူနဲ့သူတို့ဒီပစ္စည်းများကိုကူလီနဲ့တည်တည်၍ယထားပေါ်မှာဆင်ခဲ့ကြသည်မောင်ဘယ်နဲ့အလုံးနဲ့နေရာကြည့်ရလားကြပါလေမြိုင်ဟိုဥမဲတောင်နေကောအဆင်ပြေလားပြီးပါတယ်မဖွင့်ဟုတ်ရည်တာလင်းရသည်ရှင်နေမှာတော့တင်းတွင်းတွေးဒါဖြင့်냅ပြန်နေလေသာစားဖို့ဥပဲတောင်ကိုပါခေါ်ခဲ့ပါလားတေးဆွေလိုက်သည်နှိကန်စွာဖြင့်ခေါ်တော့ခေါ်မယ်လေသို့တော့သူအားမှဖြစ်မှာပဲအေးလေသူမလိုက်နိုင်လေမြန်းတို့နှစ်ယောက်ထက်ပေါ့အရင်နှောင်းကနေရအရင်နှောင်းကစွဲမှာအရင်နှောင်းကလို့ထိုင်ကြရအောင်နော်မအရင်နှောင်းကချင်းတနိုင်နဲ့နှစ်နိုင်ကြတည့်ရလားဂိုင်းကျွန်ုပ်တို့ဇလိုက်ကြီး6ပတ်ဝင်လေပြီတိုင်းရရက်တဲ့ကပလာတိုင်းရရက်တဲ့ပကလာမိုးရွာရာနဲ့အစင်သင်ဆိုပြီးတကယ်တော့စောမုံမြားကြီးနေ့လေအိတ်ခံပွဲမှာလဲဤချိန်ပြီးသည်သူ့နောက်တနေ့အလုတ်တက်ရောက်တော့ခါမှာအလုတ်ကိုဘာမှစိတ်ဝင်စားနိုင်ပဲဇပွဲပေါ်တရောင်စစ်နှစ်ဖက်ထောက်၍ခေါင်းကိုလက်ဝါးနှစ်ခုနဲ့ထဲက
စပိန်တွေအုံစံထုတ်တယ်လို့ချီးမွမ်းရင်းစင်စားကန်ဝင်လေသည်မိမာတို့ကမူဤသို့စိုးစင်းများမပြုံးဝန်မိယကဟင်မောင်ဘာဖြစ်လို့လဲဟုငွေစဲလဲတန်ကလေးလို့ရေးမိမာကိုကြာရင်တန်ထက်ကြောက်ခဲရ၏သူအုံနောက်ကိုပေါက်မတက်ခလောက်လိုက်ရရာတဏှာဤမြကြာတွင်ကံအားလျော်သောအကြံကောင်းတစ်ခုကိုရလေသည်ထို့ကြောင့်တယ်လီဖုန်းကိုကောက်ကင်ပြီးသူမိမစီကိုဆက်လိုက်သည် Hello darling Hello heavy Hello pressureHello, City Bank. ညာနေကောင်းရလားချစ်ကောင်းပါတယ်တက်မောင်ပြောစရာတခုရှိတယ်တင်ညာတင်ညာရေပြောပါတဲဆိုင်ရေမောင်လေအခုနေခင်မှာဝင်းကြီးတယောက်ရဲ့အိမ်ခံပွဲဖိတ်ထားလို့ဟိုးဟုတ်လားဟုတ်တယ်ချစ်ရေအဲ့ဒါခတ်တာကပြောပြောပြောတာပြောပါမောင်ရေနေ့လေတနားရီနဲ့နှစ်နာရီရောက်မှာပဲဖြစ်နေတယ်ဘယ်နဲ့လောက်အောင်လဲချစ်ရေโอ้วินญีเตียวลงมาဖိတ်တာမသွားလို့ဖြစ်မလားမောင်ရဲ့သွားမှာပေါ့တီဆွေလိုက်မျက်နှာကြည်လင်းလံကောင်노မောင်တို့ wedding anniversary ကိုချစ်ဝินญีเตียวကိစ္စနဲ့ပတ်သက်နေတာဘယ်တတ်နိုင်တော့မလဲဒါကိုညသာပြောင်းလိုက်ရတာပေါ့အသက်ရေတီဆွေလိုက်မှာဟင်းကနေဖွင့်ကြတော့ကအမလီဒီလိုဆိုတော့လဲအလွယ်ကလေးပါလားဟာစိတ်ထဲမှာရွှေမြူးသွားပြီဒါကိုမောင်ကမြိုက်ပြောင်းမှခက်နေတာအခုမှအသေးသေးသွားတော့တယ်ချစ်ရဲ့တက်စိတ်တဲ့စနုစတောင်မြန်ဖြစ်သွားမလားလို့ကိစ္စမရှိပါဘူးမအစင်တဲ့မုံကမြိုင်မာလေဒီလိုဖိတ်ခေါ်တာတကူနဲ့ကြုံနေလို့စောမုံများကတင်းဆွေလိုက်သည့်မျက်လုံးတရှင်သည်တင်းဆွေလိုက်၏မျက်လုံးတရှင်သည်ရုတ်တရက်ဝိုင်းဝိုင်းလဲသွားကဘာဘသူစောမုံများဟုတ်တယ်မောင်သူ့ကိုသိမှမသိပါဘူးရှမ်းပြည်ကတက်တက်ဆဆိုင်းဆရာမကလေးတဲ့အဲ့ဒါ तू ကမြိုင်စာရဖြစ်ပြီးမြိုင်ကိုကြည်ညိုလေးစားနေတာခုမြိုင်ပြောင်းလာမှန်းသိတာနဲ့ဦးဘဲတော်မိမဒေါခင်ကြီးကတက်ဆင့်ဖိတ်တာအစာဦးတော့မြိုင်မလိုက်ဘူးလို့ပဲအခုတော့မောက်မလဲဖိတ်တာတခုကျုံနေရတဲ့အစင်သင်ပဲကောင်မလေးကမြိုင်ဝတ္ထုတွေတိတ်သွောကြတာဆိုပဲဟိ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 မောင်နဲ့မြိုင်တော့ညစာကြမှာဘုံဘီဟိုတယ်သွားကြတာပေါ့နော်နောက်ပြီးတော့ရုပ်ရှင်ညာဝဲလဲကြည့်မယ်ပူကောင်းတာပေါ့အသက်ရေ Cherry you happy တကယ်စီ kiss ပြုဇင်ဝင်းမြားဤနှုတ်ဆက်တန်ရှုံရှုံဝေသွားတော့လဲသူဤဖုံချလိုက်တယ်မှာတင်ဆွေလိုက်နားရတွင်မိုးကြိုးပစ်တကယ်သို့ရှီရှီမိသွားလေ၏ဇေဝေမြိုင်တီသူ၏ဖုံးချတံကိုကြလျင်ကြာချင်းသူ့လင်လေသူ့လက်ထက်ရပုံချကအစစရရအစဉ်ပြေသွား၏စိတ်အေးလက်အေးနှင့်သူ့လောက်ခင်တွင်ရှင်ပြသွားတိုင်းပြည်ကလေးတို့ဖို့စာရီစီမံနေလိမ့်မည်ဟုတွေးထင်ခဲ့တော့လေအကြီးအကျယ်မှားလေသွားတင်းဆွေလိုက်သည့်ဖို့ကိုင်က15မိနစ်ကငံ၍နေလေသည်ကိုင်ဘယ်နဲ့လောက်ပါမည်နည်းသူ့လင်များသည့်တယောက်တဝဲစီလာခဲ့၍စောမုံများအကံပွန်း၌မျက်နှာစုံကြီးတွေ့ကြလျင်အဲ့ရှင်မကမိတ်ဆက်ပေးပြီမည်ကိုတိဆွေလိုက်ဒါကစိုက်ဆီယာမကြီးဇင်ဝင်းမြိုင်လေဆီယာမကြီးစာရီဖတ်ဖို့မှာပေါ့နော်ဟုတ်ဆိုခဲ့တော့တင်းဆွေလိုက်သည်သူ့ကိုသူအိမ်တော်ရှင်းဝေးမပြောလူပြိုလူပြုတ်မှုနေခဲ့သည်ဖြစ်သောကြောင့်ဤနေရာ၌ပုတ်တင်ဥပေါ်သလိုပေါ်တော့ကြီးစွာသောဒုက္ခထို့ပြင်သူ့မိမဘက်သို့လည်းကြည့်ပါဦးဟင်တည်ချင်းစို့အစာဦးဖုံးနဲ့လန့်ဆက်ပြောတော့ဖြစ်ဝင်းကြီးတယောက်ကဖိတ်လို့တဲ့အခုတော့ဒင်းဟာဒီကောင်မလေးစီဒီလိုလာချင်တာကိုစောမုံများသည့်ယောက်ျားတို့ကြလောက်အောင်ချုံမို့လှပသူပြေကြောင်းဖော်ပြခဲ့ပြီ။ဟင်းအနောက်မလို့အသွားမလို့ချီတကား။ကဲဒီတော့တင်းဆွေးလိုက်သည့်ဤအခံပွဲမသွားရန်ဆုံးဖြတ်ချက်ချလိုက်လေသည်။နောက်မှပဲကောင်မလေးကိုအကြောက်တကူပြပြီးပြောရတော့မှာပဲ။တင်းဆွေးလိုက်သည့်တပည့်ကြီးချလိုက်လေသည်။သို့တော့နောက်တစ်စက္ကန့်အတွင်း၌ဟဲ့ဟဲ့ဒီကိစ္စဒါနဲ့မပြီးသေးပါလား။တီဆွေလိုက်ရင်ကောင်မှတန်ဘူကြီးနဲ့ထိုးလိုက်တယ်လို့ဖြစ်ပြီးဗဇက်အဟောင်းသားနဲ့မျက်နှာဖြူမျက်ဖြူကြီးလန်တက်သွားလေသည်အเจ้าမှသူ့ခုမှရုတ်တရက်တရရသည်ကသူ့ဤတက်ပုံသည်စောမုံများနဲ့သူနဲ့အမတ်တရတက်ပုံချင်းလျက်တွင်သူသည်ပုစကက်ဆိုင်ဇပွဲတင်မှန်မှောင်တမိသားကိုပြေးလိုက်ပြီး၍စောမုံများသည်သူ့ခန်းထဲရှိစာကြည့်ဇပွဲပေါ်မှာအမျက်တနှိုးရှို့တင်ထားသည်အခုဇေဝေမြိုင်အိတ်ခံပွဲအခုအိတ်ခံပွဲပြုသည်မှာလဲဤခန်းထဲမှာဖြစ်လျာအမလီဇေဝေမြရောက်လာ၍သူ့တပုံဆက်ဖြည့်ဖြည့်ကြီးမြင်လဲရတော့ကခွေးမသာဆက်မတွေ့တော့ဘီအသက်နဲ့စီစိန်ပြုတ်ရကြည့်ရတကားကဲအသက်အိုးစီစိန်တော့ပြုတ်မခံနိုင်တော့ဘူးဒီတပုံမြရအောင်ကြံမထို့ကြောင့်တင်းဆူလိုက်သည်မိရထောက်တဲ့သူအမြန်ဆုံးတုတ်ချီတင်ခဲ့လေသည်အင်းပြန်ရင်လဲတောင်းမဒါမှမဟုတ်ဒီအခံပွဲကျင်မာတော့အန်ဆွဲတဲ့ထဲ့ထားဖို့ပြောမသို့တော့သူသည်မီးထားဟိုတယ်အပေါ်တဲ့အခန်းနံပါတ်5ကိုရောက်၍တကားခေါက်လိုက်ရအထက်ကဘာသာမ်းမှမကြဘဲသူ့နောင်နာပွိုင်ကလာရောက်လာပြီအမမရှိဘူးဆက်တင်းဆူလိုက်လက်ကြည့်လိုက်ရသူနဲ့မျက်နှာတီကလာဖြစ်နေ၍ဩတော်တော်ဆော့ဆော့ကပဲပြင်ထွက်သွားတယ်ဆက်
No, ဒီမှာနေလေတာအိတ်ကံပွဲလောက်တာလည်းမဟုတ်လား ဟုတ်တယ်ဆက်အခုမှ12နာရီရှိသေးတာပဲဆက်အီမတည်ဆွေးလိုက်သည်လက်ကနာယူကြည့်မိပြုလိုက်ကโอ้ဟုတ်ပါသေးလားဆိုပြီးရုတ်တရက်အကြံရ၍အိတ်ထဲကစက်တန်တရွက်ထုတ်လိုက်ကဒီမှာဘိုင်းကလာတီသူ့စက်တန်ကောင်းမကောင်းကိုကြည့်၍ဆက်ငါလာလက်ဆက်နဲ့မပြန်တော့ဘူးသူ့ခန်းထဲရပြန်ဝင်စောင့်နေရမယ်ကောင်းပါပြီဆက်ဟိုတယ်ရီမှာအခန်းထံဝင်ကြပွိုင်းတိုင်းတွင်တော်တချောင်းရှိလျာ၎င်းပွိုင်းမှာစောမများစီလာနေကြဖြစ်သောတေဆွေလင်ကိုတည်နေ၍သူ့စီကငွေတကြေးယူပြီးရှော့ရှော့ရှူရှူပင်ဖွင့်ပေးလိုက်လေသည်တေဆွေလင်အခန်းထဲရောက်ရင်တကားကိုချက်ကနေပြန်ပေးလိုက်ပြီးမျော်လင့်တွေးထီချက်ကြီးတစ်လုံးနဲ့စောမများကြီးစာချီစွဲပေါ်ကြည့်လိုက်ရသူ့တက်ပုံမှာဖုတ်လီတည်ငပီမရှိတို့နေသူ့မချင်တဲ့ပဲအန်ဇဲရီတစ်ခုစီဖွင့်ကြည့်ရအောက်ဆုံးအန်မှာဝါကုန်းခတ်တည်ကြတဲ့ကြောင်ပိတ်နေသည်ကိုတွေ့ရလေ၏ဒါဝပင်သူ့စီထဲ၌စောမများသည်သူမရှိကဤတဲ့ပုံကိုတခြားလူများဝင်ခိုးมาဆို၍လုံချုံစွာဝတ်ထားသည်ဝတ်ထားတာမှမိမိတဲ့ပုံတက်တောင့်တတနဲ့မပုံမပဲ့ရအောင်တမင်တက်တက်ဝဲရီထားသောအလွန်နူးကျန်သည့်ဝါကုန်းများတဲ့တွင်သည်ဤကဏ္ဍကလေးမှပြန်ရောက်ခဲ့သောသပွဲပေါ်ပြန်၍တင်ချိန်ပြီထို့ကြောင့်ထားခွေမဖြစ်ယူသွားအံကဲယူသွားခဲ့တော့ဘယ်သူ့အသေးဆောင်မည်နည်းတက်ပုံပေါင်းကြီးနှင့်ကိုမိမိအိတ်ထဲနှင့်ထည့်ရမဆက်လက်ကကိုင်းသွားပါကဘာပစ္စည်းယူရင်ထွက်သားသည်နည်းဟုဟိုတယ်ခန်းဆောင်ကစီးယူခြင်းမည်စစ်စီမည်ထို့ကြောင့်ဘောင်ကိုဖြုတ်ထားခဲ့ပြီးတက်ပုံကြီးအိတ်ထဲထည့်သွားအံကဲဖြုတ်ဆန်းတေးမကြပါပြီးပါပြီဟောပြီးလေပြီရောတကယ်တည်းသူ့စိတ်တည်းအသိဉာဏ်တမျိုးဝင်လာပြန်သည်ဘောင်ရောပါရောယူသွားလို့ဘိုင်းကတွေ့လို့မရမေးတော့ဘာကိစ္စရှိသည်နည်းအဲ့ဒါကကုပစ္စည်းပဲဒါငါပဲကွာဘိုင်းကိုပြောဟောဒီမှာပြောရင်ကြည့်မိမိတက်ပုံသည်မိမိနဲ့ညီအကိုအမွာဖုတ်ခဲ့သူတူနေသောကြောင့်ဘိုင်းမီတို့မြမငင်နိုင်ထို့ကြောင့်ဤဘောင်ကိုအဆုံးခံရမသိဟုရုတ်တရက်ဤဘောင်ကိုအဆုံးခံရမသိဟုဓက်ပုံကိုပေါင်းနေပြန်သွင်းလေသည်တဲမကြပါပြီးပါပြီဟောပြီးလေပြီးရောကြက်အပြင်းမတကားဖွင့်တဲ့ကိုကြားလေသည်တေဆွေးလိုက်စီထဲ၌ပစိန်ပေါက်တန်းဟုအောင်မြရ၍ရင်내တိမ်ငနေခုံသွားပြီတခြားသူတို့ဤနေရာမျိုးမိတို့ပြုတ်မှုမီမသိရတော့လဲကျွန်ုပ်တို့ဇက်လိုက်ကကလက်ထိုင်ပေါ်ထိုင်ရမှဆွေကနေခုံလိုက်ပြီဆိုဖယ်နဆိုဖာနောက်ခွေတွင်ဝင်၍နေလိုက်လေသည်ဝင်လာသောခြေတံများကြသည်ခြေလီချောင်းတံမလားတေးဆွေးလိုက်သည်မိမိစုတို့အနီးကလာသောခြေနှစ်ချောင်းကိုဆိုဖာအောက်မှလှမ်း၍ကြည့်လိုက်ရအင်းဒီခြေကုန်းကြီးတစ်ခုကောင်းကောင်းမြင်မှုပါလေပိန်တံမနဲ့အသေးချိုးလေးညောင်ကြီးစီတို့ဘဲဘက်ခြေမကြီးကရွရွဆောင်းဆောင်းတကနာတွင်၌ဤခြေကုန်းထက်ရှိဗစက်ပေါက်မှာအတန်ထွက်လာ၍ဘယ်သူလဲဆိုတာတေးဆွေးလိုက်ကောင်းကောင်းသိလေတော့သည်ဦးဘဲတော်ဤတန်မဲကလေးပြစ်ထွက်တော့တော့တော်တော်ကြာပြီနော်ဟုတ်တယ်ဆက်မိမိစီကငွေတကြက်ယူလိုက်၍ဦးဘဲတော်တမလည်းတီးတံမနဲ့ရပီပီဖြစ်ပြီးဘိုင်းကလိုက်ဤတန်ထို့နောက်ဦးဘဲတော်ကဆက်ပြောသည်ဟိုမဲကလေးမရှိလဲကိစ္စမရှိပါဘူးလေကျုပ်ကသူ့ယုံနေမကောင်းတာကိုဆောင်းစီသွားပြဖို့လာတာပဲသူ့ယုံဘယ်နေရာမှာထားခဲ့လဲမထားခဲ့ဘူးဆက်သူနဲ့ပွဲယူသွားတယ်ဆက်ဦးဘဲတော်ဤဟင်းကနေတပြင်းချတံကိုကြားလိုက်ရလေသည်ဒီနောက်တိုင်းဘသူမှဘာမှပြန်မပြောကြပဲခိတ္တမြတိတ်ဆိတ်နေပြီးမှဝိုင်ကလာကရုတ်တရက်တတိယနဲ့အိုးဆက်အခုနာဒီခန်းနဲ့လူတယောက်ဝင်နေပါတယ်အခုဘယ်ရောက်နေသလဲဆိုပြီးဟိုကြည့်ဒီကြည့်လို့ရဆိုဖာကွယ်၌ဝင်နေတော့တင်ဆွေလိုက်ဤဖေမှုရောင်းကိုမြင်လေ၍အဟူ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 ဟောဒီမဆက်ပူနေတယ်ဆက်ဟီဟီဟီရဲနိုင်တင်ဆွေလိုက်သည်မိမိကိုမြင်သွားပြီဟုအတက်တီကဝင်နေရမှဆွေကနေမတက်ရက်လိုက်၍ဥဝဲတော်နဲ့မျက်နှာချင်းဆုံးမိလေလေဥဝဲတော်ကโอ้โมเตมมอนติสุยไลอาอุเบ่ตองติสุยไลมาอีนี่ไนมิมิอาลาซันนี่อลุผุบปิดตอมีลูจีเนี่ยญะเนจินสั่นนี่ยบ้าเมอะจูไม่ชิดออูตะซะกามิมิลูยิงผิดตอตับบงกูป่ายยี่ลิเลียอุเบ่ตองอ่ะอตอเป็นชั่วหมอตอตันเนี่ยมอนติสุยไลโหขณะโตดอไม่ย่ารออีติสุยไลตะโจเรเล็กเคลิอีโฮเทลนอกบ่อมาซินยี่ออยอมมายินปูปูชิดีเนี่ยစားတော့ခနေသွားပြီးအေးတခုခုတောက်အန်းဟုအပေါဝဝင်ပြီးပြုတ်တွင်နောက်မှမော်တော်ကားရတန်ကြာရ၍တဆက်တဲ့မောင်ဟုသောသူမိမ၏ငွေစည်းလဲတံကိုကြာရလေသည်ဇေဝေမြိုက်သည်ကြက်ကားပေါ်မှဆင်လာပြီးမောင်နှုတ်ဝင်ကြီးအက်ခံဝဲရလေဒီဟိုတာမှာပဲလားတင်းဆွေလိုက်သည်တရွေးနေသလိုပြုတ်ပြီးမှမျက်နှာကိုမချီမဆန့်ရွှင်ရေဟုတ်တယ်မြိုင်မြိုင်တို့ဖိတ်တာလေဒီမှာပဲဒါပေမဲ့မြိုင်တို့မလာနိုင်တော့ဘူးအဲ့ဒါကိုပြောရအောင်လာတာဒီမှာမောင်နဲ့တွေ့တာအဆင်သင့်ပဲအထက်ရောက်ရင်မန်နေဂျာခန်းဝင်ပြီးဖုန်းနဲ့အပေါ်တဲ့အခန်းထံမှာကစောမမြစီကိုမြိုင်နဲ့ဥပဲတော်မိမဒေါခင်ခင်ကြီးတို့မလာနိုင်ဘူးလို့ပြောလိုက်ပါ။ဘာကြောင့်လဲဆိုရင်မောင်ရဲ့ဖြစ်ပုံက
Zhou Miang di, ye ji do mian ane teri teche miu cha lai bi. Dao keng ni yo mou ni biao lu de. Era dao keng ni an ngu a sai le ji, dao da le ji mou la. Eya kao ma lu di su bi bi tam te cham te pi ni de. Mei ma ji a tui do yo ga le si do, da miu to to su yin ya de. Miang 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 bi xiao wei kao ting kao bi lai ma be. Ke, tao mai no ma, biao lai ba no. Sa sa, a kan nai ma nga so mou mian de. Zhou Miang di biao biao su do ne, tu gao wo bian de bi, driver wo mian mou de yu. ตู่เหลิงโหลับแปะกาถั่วตวาเลยดิเตซุยไลมาอู้จองจองนี่จังเกอีอีเดมาอู้เบ่หลองอพอแต่มาสินละบีเมียนลีเมียนจิ้นเปลี่ยนลับแปะอยู่มอดิซุยไลคณะมอดิซุยไลคณะเตซุยไลมาเมียนเมียนแกนเนี่ยบาเลยเปียเค้าเนี่ยหาจีกาเลยอู้เบ่หลองนี้โตยောက်ละบิเอจีโลอะมองเยจุกูมองอคุณนี่ตุ้ยซะมาบาเปียมาเลยจุกมึงมาตลอดจายห่อนี่กาซ้อมมะเมียไอ้คันเวโหลาร่มโลเด เอ้าหมาเหล่าเจ้ามันมีลูกบีดามาหมองเอ๋ลายพี่จุกทุกข์กายกองงงอยู่ตัวเมเอ้าหมาอกูเปียติอีเนี่ยด้วยเตซุยไลติอกุนากะตุเมมาเปียวตาตัวตะกานี่ใส่อยู่อกั่วกองหูมีตินี่บามาสู่ตุลุ่งลิ่นขึ้นไหนติกูตออมูยาจีส่งเลยกาเมซีโกละเนปุ่ยแห่บ้าจองเลยสรว่าอจูจองเลยเปียวเปียบ่าอ๋ออเปียวบ่าแม่หมองเอ๋เปียวบ่าแม่เปียวสู่ดีโลฮอเตลเวมาโมโดมะละจีมะก้าวบูเปียตอจาเปล่มีฮอเตลเดแม่แท้กูจ้านนี่เดอ้อมมีเนียวเม แม่มาเลยแม่มาเลยโอ้อแท้วันบีตะคู่กูซ้ายให้ตอนเห็นเปียวชะดาปอตีนซุยไลดีอีเจ็กกูโลจีเวอีอะกั่วทวินจินเพลียซาตอกคันเนี่ยทายมิจาลินอูเบ่หลองก็ยောက်ลาตอบายโกจีเวโอเคโอ้มอนตีซุยไลอโลชีอ่ะมาบ่าจုတ်ตอเลมอยีเวตีซุยไลเนี่ยอสาอู้ตอเลมอยีเวตอกโพสิกูเวบาดิอะคูรอมิมิเปสันเนี่ยบุตรตะเพ่เฮ้บอยอ๋อออเรนจะลงเนี่ยเบสเบียตะเพ่โอ้อลูจอตะเวโอ้ ออร่าดันเปียงไล่ดิมาจ้าดิเมียบ้านอยู่ละดอกขนาดตีสุไลดิอาลูจ่อตึจุจ่อวาไลบีอาสุไลพี่เซยเนี่ยหน้าทองเลยดิอูเบ่ดองกาตุเหลมอยู่ก็มาตองไหนละกะกายองตากายเลยะทีโลมองตีสุไลเยซ้อมหมอมยาสีกาจุ๊ดตี้อะละกะตุสามูดาโมเป้มวยถั่วปอกบาตุ่ยนี่เดบะลูแลสรอกอมมากะลียะฮูมะกะซินนี่เนี่ยเปียงมะกะซินตะตองทุ่จินนี่เดอะเลนเนี่ยมารอตรุโหช้ามาตาแท้เมบ่อดิ ตอนนี้จุกก็จุดดูเลชีปุดดูบันดูลาซาตังกูมาบันดูลาสุดเลยมักจะนี่เพียตองตู้เช่ไหมซาอาทาตัวตัวยองสองปงนี่เบตุเบตุพิเศษไหมซาซาเยียฮูมักจะนี่แต่ตาลงไหมอากูเลชีสายสี่อะไรตามบุตุมีอาแต่ตัวองสั่งบดูมามาปะปุติเดสายสี่อะไรเลยอะไรกว่าอย่างยูเทปยังไหมปัตมาซาตาจีงาลงยังไหมน้าตะลาวงายางายาแม่แม่ตู้ตัวบีบะมาบีมาอากูเลชีมักจะนี่อารมณ์กูอ่ะเปลี่ยนน้ำเปลี่ยนไหม ปัตมาปุตุกวาดะมักจะเป็นเปลี่ยวไหมตุติยาลามดีเลี้ยงไหมตัดดิยาอีปักจอมไหมอารมณ์เปลี่ยวลูกกามารีตบจานีบีกว่าถ้าพี่แม่พยายามจะทำดีวันนี้ตุยาราเพื่อทำมาสุราชีอาบอกว่าจะช้ามือเบาหูมักจะได้กางเงินได้ปะตัวว่ากามารีสีอาสามุยองชูยินเน่เมงกลียาเชื่อมาเขยุยุกลิวตุจงเนี่ยลงมือเอาจังแต่ไม่นอดีนัวจุดการีลาตาเพียงตัวจ่าใจใจเลย ถ้าพี่แม่พยายามเลยจุกันเลยรู้เลยเว้ยกามาลิวกูเป็นป้าเป้าเป้าไม่อายะนูราชัวร์เว้ยอู้เว้ยเราจีเดียวเท่าเช่าเปลี่ยนยาตีสุไลมาเลยพี่อาดับลินเน่แค่ถุยถุยสีลาบีพี่เว้ยแกเต้ยเชี่ยมนี่เนี่ยบ้านูยิ่งชวนยังไปรูปเชิดตาเลยอะดูจบเปล่าเปล่าไหมเปล่าไหมอะลูนูยิ่งชวนยังก็เมงกลีอะลูไลลูอาจีบีจุไม่มาปฏิยิ่งมีบุญแม่กิจตะกูร้องพิมีเลย ตีสุไลงาโชคดีอย่างยังลงเจรจาอูเบ่หลังสกาวพี่วิเฮ้ก็มาเลี้ยวขึ้นมาพันธมิตรละอูเบ่หลังถ้ากูมาได้สัตว์ที่พี่ก้าอะไรจะทำมูจูมหูยาวาบูมหูยาวาบูพี่อาสุพี่อาดีเย่มูจูพี่อาดีเย่กาลานาได้พี่อาดีเย่ถ้ามูจูเดือดร้อนว่าจะนำมาปากให้วาบูตีสุไลงาพี่อาแปลงกูน่าสงบเลยบีถ้าพี่พารู้มีอารมณ์ทีลูมองตีสุไลงาเย่ มันเนี่ยจุกก็เพิ่มมันก็พิวอันเนี่ยสมมติมีจุกยาวหลาลูสก้าสามีพิวใจเนี่ยจุกมีมาเอี่ยงมีเนาะตู้พันบุบีเฮ้ติดเจสียก้าวหน้าเว้ดียวนี้จะมาลูจะไหนด่าพิวอันเนี่ยจุกก็ลูกก็ชอบีอากูมันเนี่ยโซโต้จุกมีมาไม่เดียวตัวพี่เลยมีเดียบ้าจุกปัตมาเสียกว่ารอจุกมีมาหูยงพิวด่าจิมจีบ่าวสุบีดีลูยงมีถ้าก้าวมาก็นักก้าวชาบีเลยมีหนูเว้กูรอไอ้เจมพิวดูบูพิวดูบู อู้เว่ยเราดีเขาอย่างกาเลยพ่อเจ้าเลยสู้รอซ้อมหมอนยางาตู้เอกันไว้กูจุ้มมีมาบาดเพิดเลยอากูน่าไปลูกได้มาจุ๊กสีพงศ์สไลลูตีเลย
จูมิมาลาเลยสุดทุกข์แค่ไหนก็ดีอยู่ด้วยหรอไหมด้วยจูมิมาก็ดีอยู่ไปยาอย่างเลยหรือไม่ไหมไม่เห็นก็มาเลยอ่ะแม่ได้เพื่อนเบลไหมอ้าวแม่ได้เพื่อนเบลหรอจูมิมาก็จูบบลูสุดเจ้าที่เต็มเลยบลูมีจามเลยสุดละเมาที่สุดเลยตุยจีหรอตุยจีหรอเมาเลยจูบหรือไอ้น้องเลยไปดิท่านเนี่ยจูบก็ดีอยู่จูมิมาเดียวแต่นี่นี่เนี่ยเลวอย่างลาละกูน่าเมาที่สุดเลยตุยได้ไหม สมมุติมีคนเนี่ยมาโยนโยนลุยมาชิวเก๋ตัวจ้าสมมุติมีโยนเนี่ยเปลี่ยนยาวจงมีมาแล้วเนี่ยตัวนี้รู้มาเว้ยตัวนี้รู้มาเว้ยมองที่สุดเลยลูกเสือมาเมียเมียกูเล่าชีจงมีมาแล้วเนี่ยบิดาถ้าจีเสือมาเป็นกูตัวนี้สมมุติมีเพื่อนทำตัวกูแต่นี่นี่เนี่ยเลยปีตัวเสือมาที่กี่สาจูเย่แต่สิ่งมันมาบุตรนี่ว่าเลยมองที่สุดเลยจีสุจุดแต่ไม่มีบ่าวอีนี่อะไรที่สุดเลยดีอันนี้จีเจ้าชินีตัวพังกูจีนี่อะมา ขัดดุดดุยยิ้มด้วยมีสิเนี่ยจ้าจีดูขมิ้นตัดแต่ไม่มีอุศว์บาลูตัวมาเลยลาใจขมิ้นเจ้ากูเล่าเพื่อพี่ตัวมาโมล่ะอู้เว่ยเราดีเต็มสุดเลยพังกูกันได้ตัวเล็กกว่าเองตรงตรงยี่ยี่เนี่ยกันยี่มันเพียวเบาเมาเย่มันเพียวเบาลูกยี่จีนี่จีบีเต็มสุดเลยอ่ะสีดสิงกันยี่ขมิ้นอ่ะดูแล้วยี่จีนี่จะกี่สาวเล่ามาเพียวอยู่ในปีโอลาบีอ่ะลาหาลีบาลีมีอ่ะก็ตัวมาเพียวละ ตู้ไปว่าแม่มาตู้ไปว่าแม่ใส่ปุ๋ยว่าฮ่าฮ่าที่เซกลี่เนี่ยพาลูกผู้รู้เปล่าจุกกะผู้บ้าหลุดน่าสาตู้มาใจจ้ะเก๋มาอยู่ตัวได้แม่พิเศษสิบ้าแม่โอเคหูสุเลปีเฮ้ยไว้ซะนอกแทบปีอาตะลูกหูสุเลปีไว้ตัวกันนี่มาเอลกัวเว้นอ่ะตู้ไปเทียสาบ้าจังตาลาดีพี่เว้ยชิคเก้สโรตีไปเลยด้วยอุเบร์เราไม่ลงอยู่กะ เป็นเหรอดีมาใจสาต้องเหนียวมือละตัวจะจงมีมาอย่างนี้นี่ว่าหรอไหมที่สุดในที่บ้านแม่มาบูดออกมาเนี่ยซีเกรตกูพาเลยบินโอ้ขมยายน้ำเนี่ยตาในเดียมาขมยามีมาก็จงมีมาเนี่ยดูรอเจ้าสิวปัทมาลามาเปียดีรอเจ้าก็จงมีมาโยขมยามีมาโยสมมติมีไอ้แกมันมาตัวเอาซีปีเล่ยเลยไม่ตีเอล่ะขมยาฮอลีมาจะเดินเนี่ยไปด่าชิมิจ้าหรอสุปีไว้ลาบีเทไปดอบียาวจะมองมาเลยดิ พี่น้องอุเบร์เราแค่เส้นเส้นไม่สิ่งใดจีเว่ใครมีอากูเกาหลีเอกันไว้ตามลุงมาบล่ะตัวเส้นอีเลยตัวเอรีเอกันไว้ใครมีมีมาโยเจ้ามีมาโยลาโร่ฮอลีมาจุเลวิงูเส้นเส้นเส้นปลายต่อราศีชูมัวมากระดิ่งทองกุยงาจังอ่ะอีบีล่ะ